ဒီကလေးကျန်ရဲ့သူမိသားစုများစုပေါင်းပြီးတော့မှကုသိုလ်ကောင်းမှုပြုလုပ်ကြတဲ့ရည်ရွယ်ချက်ဒီထဲမှာပါလာတယ်။ဘာရည်ရွယ်ချက်လဲဆိုတော့အနန္တဂိုင်းဝင်ကျေးဇူးရှင်မိခင်ကြီးတော်ကျော်တီအတွက်ဖြစ်ပါစေလို့အဲ့ဒီမိခင်ကြီးတော်ကျော်တီကိုရည်စုပြီးတော့ရည်မှန်းပြီးတော့မှပြုလုပ်တဲ့ကုသိုလ်ပွဲဖြစ်ပါတယ်နော်။အဲ့ဒီကုသိုလ်ပွဲမှာဒီကလေးအလူရှင်များကအင်္ဂါတော်ပရိယတ်ဒီသာသနာတက္ကသိုလ်မှာနော်ရာသက်ပန်ဆွမ်းအထူတော်ဖြစ်ဖြင့်ဒီကနေ့လူတန်းလိုက်တာက3ချိန်မြောက်လူတန်းတာဖြစ်ပါတယ်နော်ရာသက်ပန်ဆိုတဲ့စကားလုံးဘုန်းကြီးတို့တရားနာပရိသတ်များဟလာအနည်းငယ်သဘောပေါက်ဖို့အလူရှင်များရဲ့အဋိဌာန်ကဒီနိုင်ငံတော်ပရိယတ်ဒီသာသနာတက္ကသိုလ်ကြီးကိုတစ်ကြိမ်တစ်ခါဟလာသရတရားနေရောဆိုလာရောက်လူတန်းနာလာစိတ်ထဲကအဋိဌာန်အနေနဲ့ရာသက်ပံလူမယ်လို့ဆုံးဖြတ်ထားတာလားလို့မေးရင်အဖြေကဘယ်နဲ့တော့အထူးရှင်များဟလာအဋိဌာန်ထားတာပါလေတော့ရာသက်ပံလို့အဋိဌာန်ထားတာအဲ့တော့ဒီအဋိဌာန်ကဘုန်းကြီးတို့တရားနာပရိသတ်များနော်အိုဒီတက္ကမိုင်းဆုံးသွားတာကဘယ်နှစ်လောက်ရှိပြီတော့3နှစ်အဲ့လိုဆိုတော့သူတို့စခဲ့တဲ့ဒါနလို့ပြောရမလားအဲ့လိုတော့လည်းမဟုတ်ဘူးဟောဒီရတ္တပံဆိုတာကဘယ်သူကနေစလိုက်တာလဲအဲ့ဒီပုဂ္ဂိုလ်ပါမပါဘူးလားမပါဘူးဒီနေ့မပါလားဘူးဟောသူလည်းဒီမှာရာသက်ပံလူထားတယ်ဩအဲ့တော့ရာသက်ပံဆိုတဲ့စကားလုံးကသူကနည်းနည်းလေးရေရှည်စကားလုံးလို့ခေါ်တာပေါ့ဟုတ်လားသူရဲ့အတိတ်ရဲ့တည်ရောက်မှုကနေရာသက်ပံဆိုတာကမိမိတို့တသက်တာလာမိမိတို့ရဲ့တသက်တာလို့သုံးရင်လေရတယ်အဲ့ဒီလိုမဟုတ်ဖ ೇನೆ အဲ့ဒီရာသက်ပံဆိုတဲ့စကားလုံးအပေါ်မှာအစင်းစင်တာဝန်ယူသွားကြတာလေရှိတယ်ဟုတ်လားဆွေစဉ်မျိုးဆက်အမွေခံတယ်လို့ပဲသူကဒီအလူဒါနကိုအမွေဆက်ခံသွားကြတာလေရာသက်ပံအခု35 38တချို့ဆိုသာသနာတက္ကသိုလ်ကြီးဖွင့်လာနေဒန်းတူလိုက်လာကြတဲ့ပုံကိုယ်တွေ39ကျင်းလို့ရှိတယ်သူတို့ကြတော့ခနဲ့တော့အမွေဆက်ခံပြီးတော့ကိုတိုက်လူကြတယ်လို့သုံးရတယ်ဟုတ်လားပထမလူခဲ့တဲ့မိဘတွေကတော့မရှိကြတော့ဘူးပေါ့ဟောကြံတဲ့ပုဂ္ဂိုလ်များကဆက်လူကြတယ်အလူတွေထိပါတယ်အဲ့တော့ရာသက်ပံကအတိတ်ပဲနှစ်မျိုးဖွင့်လို့ရမှာပေါ့ဟုတ်လားမိမိရဲ့တသက်တာဟုတ်လားရာသက်ပံလည်းဖြစ်နိုင်တယ်သို့မဟုတ်အဲ့ဒီရာသက်ပံဆိုတဲ့စကားလုံးကိုသာသမီများညီကောင်မောင်နှမရကဆက်လက်ပြီးတော့တာဝန်ယူတဲ့အနေနဲ့အစဉ်စဉ်အစဉ်စဉ်ဆက်လူသွားတဲ့ရာသက်ပံလည်းရှိတယ်ဟုတ်လားသို့တော့အဲဒီရာသက်ပံရဲ့အသေးပဲကိုချုပ်ယူပါမယ်ဆိုလို့ရှိရင်ဘယ်လိုတော့ဆိုရင်ရာသက်ပံဆိုတာကနိုင်ငံတော်ပရိယတ်တိသာသနာတက္ကသိုလ်ကြီးတည်နေသမျှကာလပတ်လုံးဟောဗုဒ္ဓမြတ်စွာသာသနာတော်ကြီးတည်နေသမျှကာလပတ်လုံးဒီတိလည်းပဲအဓိပ္ပာယ်ဖွင့်လို့မရဘူးလားရတယ်အဲ့တော့ဒီရာသက်ပံစကားလုံးကိုဆက်လက်တာဝန်ယူသွားကြမှာကဒီဆံရဆံရပုဂ္ဂိုလ်တွေပဲမဟုတ်လားသူတို့ရဲ့တရားစွမ်းအားသူတို့ရဲ့စိတ်ပိုင်းခြားမှုနော်အဲ့ဒီပုံမှာမူတည်သွားတယ်ဟုတ်လားအဲ့တော့ရာသက်ပံဆိုတဲ့စကားလုံးကအဓိပ္ပာယ်တော်တော်လေးနဲ့တဲ့စကားလုံးဖြစ်တယ်ပါလို့ဆိုတော့သူ့နောက်မှာဘာတွေပါနေတာတော့ဆိုတော့တတ်တာစွမ်းအားတွေလည်းပဲပါရတယ်သူကတရားစွမ်းအားအာမကောင်းရင်လည်းပဲရသက်ပံဆိုတာလိုက်နိုင်မှာမလားမလိုက်နိုင်ဘူးတရားတရားချိုးယွန်းသွားရင်လည်းပဲရသက်ပံကပျောက်သွားတယ်နော်နောက်တခါဒဏအားမလိုဘူးလားဟောတရားအားဘယ်တော့ပဲကောင်းကောင်းဒဏအားကမရှိတော့ဘူးဆိုရင်လည်းပဲတရာပြီမယ်လို့တရာတရားအကောင်းပြီမယ်လို့ဘယ်နဲ့တော့စိတ်ထဲကလျှော့လိုက်ရတာ
ဘာလို့လို့ဒဏအားကပြတ်သွားလို့ဟောသရဆွမ်းအပြည့်လေးကိုလိုတယ်ဒဏဆွမ်းအပြည့်လေးကိုလိုတယ်နော်နောက်တက်ကဝိရိယကလည်းပဲသရနောက်ကလိုက်လာမှတို့ဒီရတ္တပံဆိုတာကိုပြည့်အောင်ပြည့်အောင်တနည်းတနည်းချင်းတနည်းချင်းဝိရိယနဲ့စိုက်ပြီးတော့မှစူးစောင်းသွားဖို့ရည်ရွယ်ချက်ထားသွားဖို့ဒါရီရောမလိုဘူးလားလို့သွားတာသူအဲ့ကြံကြောင့်ရတ္တပံကတော်တော်ကြီးနဲ့တယ်လို့နော်လူကြတော့လူကြတယ်ရတ္တပံတချို့လည်းပဲခုနပြောသူပေါ့ဒဏအပြတ်သွားတာများသောအားဖြင့်တော့တရားကတော့ဘုရားဘာသာကြီးကမပြတ်ဘူးတရားအားကတော့သိကောင်းတယ်နော်ဘာပြတ်သွားတတ်တောင်းဆိုတော့ဒဏအားပြတ်ပြတ်သွားကြတယ်တချို့တချို့မှလေအဲ့တော့ကိုကဒီဒီစကလုံးအသေးပဲကိုလေးလေးနက်နက်ခံယူထားပြီဆိုရင်အော်ဒဏမပြတ်ဖို့လည်းပဲဘယ်နဲ့လို့ကြိုးစားဆောင်ရွက်ရမယ်ရည်ရွယ်ချက်ထားရမယ်ရည်မှန်းချက်ထားရမယ်ဟုတ်လားဒါကြောင့်တချို့ပုဂ္ဂိုလ်များကမလုပ်ကြတော့ဆိုတော့ဆွမ်းပရိသတ်ကိုစိုက်တာဟုတ်လားဆွမ်းပရိသတ်ကိုစိုက်တာအဲ့တော့အင်အားကောင်းကောင်းနဲ့စိုက်နေတဲ့ပုဂ္ဂိုလ်ကြတော့သူတို့ကြတော့သိမပူရတော့ဘူးဒီဆွမ်းအတိုးကနေပြီးတော့ပဲနှစ်စင်းနှစ်စင်းလူသွားကြအဲတချို့ကြတော့လည်းတို့အင်အားရှိတော်မူဖြည်းဖြည်းချင်းစုသွားမယ်ဆိုပြီးတော့နှစ်စင်းနှစ်စင်းပရိသတ်တွေနေဆိုက်သွားပြီးတော့150 200 300အလုပ်ကိုဆိုက်သွားကြတာလေရှိတယ်ဟုတ်လားအဲအဲ့ဒီတော့မိမိတို့ကရွေချက်တစ်ခုထားပြီးတော့ကိုယ့်ရဲ့အတိုင်းအတာတစ်ခုကိုလက်လမ်းကြည့်အောင်ဆောင်ရွက်ဖို့ဟုတ်လားဒါလေးကိုခွန်ကြီးကရာသပန်ဆိုတဲ့စကားလုံးပုံမှာအသေးပဲနားလဲပြောလိုက်တာပေါ့နော်အင်အားကြီးတယ်ရတ္တပံကနောက်တစ်ခေတ်နောက်တစ်ချေဒီမှာဘာပါလဲလို့ခုနကပြောခဲ့တဲ့အတိုင်းရွေချက်ကဘဝတစ်ဘဝပြောင်းသွားခဲ့တယ်မိခင်ကြီးတလားအတွဲရှိရပြီးတော့ဆောင်ရွက်တာနော်သူ့ကိုတော့ဘုရားဟောနဲ့အညီပြောပါလို့ဆိုရင်ဂျေဇုစက်တာဘာလို့တာတော့ဩမိခင်ကြီးကိုရွေပြီးတော့လူးနေခြင်းဒီမိခင်ကြီးအပေါ်မှာမိမိတို့ကတင်ရှိနေတဲ့ကျွေးတွေကိုကြည်အောင်လို့ဆက်တဲ့ဘွယ်လို့ဒီလိုတိပ္ပခွင့်ရမယ်ဟုတ်လားဘာလို့လို့ဆိုတော့သူမိဘများရဲ့တောင်းတချက်၅မျိုးထဲမှာသူမြန်မာလူလေးတွေဆိုကြည့်ပါလားကျွေးမွေးမဲ့ရဲ့ဆောင်ရွက်စီမံဝေခံထိုက်စေလူမြဝေ၍စောင့်လေညိုနွယ်ဘုံငါသွဲအဲ့ဒါသာသမီညိုလေကျင့်ဝဲသာသမီတို့သာဟောအဲ့ဒါကိုမိဘတွေကညှော်လင်းခြင်း၅မျိုးလို့ဆရာဟောတာလားအဲ့ဒီ၅မျိုးကိုသာသမီဝတ္တရား၅ပါးလို့ဒီလိုဆိုထားတာနော်အဲ့ဒီ၅ပါးထဲမှာအခုဒီကနေ့ဆောင်ရွက်နေတဲ့ဝတ္တရားတစ်ခုကဘာလဲဆိုရင်လူမြဝေရွေဘာလို့နေတာတော့အမြဝေဖို့အတွက်လူနေတာဟုတ်လားအမြဝေဖို့အတွက်တူနေတာအဲ့ဒါဟာဂျေဇုဆက်တာပါပဲဟုတ်လားအသက်တင်ကြရှိနေတဲ့အချိန်မှာမိမိတို့ကဘုရားကိုကြည်ကြည်ပြွန်ပြွန်နဲ့အသိဉာဏ်ဖုံဖုံဖြိုဖြိုနဲ့ပြုစုကြမယ်ဆိုရင်လည်းပဲဒီပါဂျေဇုဆန်နိုင်တယ်။အိုးဘုရားရှင်ဟောတဲ့ဂျေဇုဆန်ဒီကတော့ဒီအတ္တတေတ္တတံပရာယသရတရားအာမကောင်းရင်သရတရားအာကောင်းလာအောင်မိပါလေနော်သီလအာမကောင်းရင်သီလအာကောင်းလာအောင်အဲ့ဒီလိုဆောင်ရွက်ပေးခြင်းသည်ယေရှုဆက်ကြေအောင်ယေရှုဆက်တဲ့ဤလို့ဘုရားကဟောတာ။လောကီဤပြုစုဆောင်ချောခြင်းကိုတော့ဘုရားကကြေအောင်ဆက်တဲ့ဤလို့မပြောဘူး။ဘလောက်ကြေအောင်လို့ဆိုတော့ကိုယ်ပခုံးပေါ်မှာကြားဖို့မှာပါ။ကိုယ်ပခုံးပေါ်မှာအဖေရောအမေရောကိုတင်းပြီးတော့တသက်လုံးအသက်တရားဆိုတရားလုံးဒီပခုံးပေါ်ကမဆင်းမဲနဲ့အလားချင်းချင်းချင်းလေးလေးဒီပေါ်ပဲစွန့်ရေချိုဒီပေါ်ပဲစွန့်အစားတော့ဒီပေါ်ပဲစားအကုန်လုံးကိုကိုယ်ကဆောင်ရွက်ပေးပါမယ်ဆိုပြီးတော့ပခုံးပေါ်မှာထန့်ထားရင်တောင်မှမကြည့်ဘူးလေ။ဟော။ဘာပြောတာလဲ။ယေရှုသိကြည့်တယ်လို့ပြောတာ။နော်။ဥပမာပေးတော့လေဘာလို့မြင်းမတောင်နဲ့။ဘာနဲ့ဥပမာပေးတော့။ဟမ်။မြင်းမတောင်နဲ့ဈေးစေနဲ့တဲ့။ဟော။ဝါချဖို့။နော်။နောက်တကသမုဒ္ဒရာနဲ့နွားချီရခွက်ထဲကရည်နဲ့တဲ့။သိမကွာဘူးလား။မနိုင်လောက်အောင်ကွာတာကိုပြောတာ။ဥပမာကဘာလို့လဲမင်းတို့ဒီလောကီကြီးနဲ့အလကုဏပြောတဲ့ကျွမွေးဆောင်းလျှောက်တဲ့ကြီးနဲ့ဆိုင်နေတာမကြည့်ဘူးတဲ့ဘယ်လိုနည်းနဲ့ဆံပါတော့ဆိုတော့အတ္တတိတ္တတံပရာယတဲ့ဘုရားက
ရာတရားမရှိရင်ရာတရားရှိလာနော်သုတိလီတိလသံဃာရဟောတိလမရှိရင်တိလရှိလာဓမ္မနဲ့ဤအောင်ဆောင်ရွက်ပြီးရှင်တိကြည်အောင်ကျေစုဆက်တယ်ဤဟလာအဲ့တော့ဒီကနေ့ဓမ္မနဲ့ဤအောင်ဆိုတဲ့သကလုံးလေးကိုခွန်ကြီးနည်းနည်းလေးပြောကြည့်မယ်ထားပါတော့ဒီကနေ့မိခင်ကြီးတော်ကြောဒီဘဝတစ်ခုခုမှာရှိနေမယ်ဒီကနေ့ကျမ်းသူမိသားစုသားသမီးများကုသိုလ်ကောင်းမှုပြုနေတာကိုလည်းပဲသူသိနေမယ်ဆိုလို့ရှိရင်ဟောနော်ဒီသားသမီးများတီလာယူတယ်လို့သူလည်းပဲတီလာမယူနိုင်ဘူးလားဟောယူနိုင်တယ်သူတီလာဆောက်တည်နေမယ်ဟောနော်ကုသသမီးတွေဒီကုသိုလ်ကောင်းမှုဆက်ကပ်နေရင်လည်းပဲဩငါသားသမီးတွေငါအတွက်ဒါကြီးကုသိုလ်ကောင်းမှုတွေပြီးဆက်ကပ်နေတာပါလားလို့သူကဝမ်းမြောက်ဝမ်းသာဖြစ်နေရင်လေသူကိုယ်တိုင်ဆက်ကံနဲ့ထတ်တူကြနေလေဟောနောက်တစ်ခါကုသိုလ်ဘဝမှာမြောက်ဝေလိုက်ပြီဆိုရင်လေဝမ်းမြောက်ဝမ်းသာသာဓုကုန်လို့ဆိုရင်သူကိုယ်တိုင်ကပြူတာနဲ့ထတ်တူကြနေတယ်ဆိုတော့ဟောဓမ္မနဲ့ပြောကြည့်ရင်သူ့ကိုဘာဖြစ်အောင်ဆောင်ရွက်ပေးနေတာတုံးလို့မေးရင်ဗရာတရားတွေကောင်းလာအောင်သီလတွေဆောက်တည်နေအောင်ဟောသာသမီးတွေဆောင်ရွက်ပေးတာနဲ့မတူဘူးလားဟောတူသွားတယ်အဲ့ဒီအထိယူလိုက်လို့ရှိရင်အော်ကြည်အောင်ဆက်တော်ယေရှုဆန်နေတဲ့ဒီကနေ့ဘာလို့နေတယ်လို့ပြောရဆန်နေတယ်ဟုတ်လားအဲ့ဒီဒီသေးပဲယူလို့မရဘူးလားယူလို့ရတယ်အဲ့ဒါကြောင့်မလို့ဒုစရိကဒီကနေ့အလန္တကမယေရှုရှင်မိခင်ကြီးအပေါ်မှာနော်ယေရှုတွေကြည်အောင်ဆန်နေတယ်တယ်လို့အောက်မိပြီးတော့မှကုသိုလ်ကောင်းမှုကိုဝမ်းမြောက်ဝမ်းသာပြုမယ်ပြုပြီးတော့ဝမ်းမြောက်ဝမ်းသာပဲအမျှဝေမယ်ဟုတ်ပြီလားဒါကြောင့်ဒီကနေ့ဘောဝါတော်ပြောင်းသွားခဲ့တဲ့အနန္တကံဝင်ယေရှုရှင်မိခင်ကြီးတော်ကျော်ဒီအတွက်ယေရှုရှင်မှာပြုလျက်ကျမ်းရည်သူမိသားစုမြတ်ကကုသိုလ်ကောင်းမှုပြုလုပ်ကြရာအချင်းခါမှရှိဥစွာဘုရားမုဒ္ဒသံဃာတော်ရှင်သူမြတ်တို့အမွန်မြတ်သောဆောင်းပေါ်စဉ်ချွေခြင်းရသားဖြာဖြာဆက်ကလှူဒန်းကြရတဲ့ဒါနကောင်းမှုကုသိုလ်ကံစေတနာဆောင်တရားတဲ့သီလကောင်းမှုကုသိုလ်ကံစေတနာရင်စင်ထားသောလူ့ရန်ဝေယဖြာဖြာဆက်ကလှူဒန်းကြရတဲ့ဒါနကောင်းမှုကုသိုလ်ကံစေတနာနာကြပွားများကြရတဲ့ဘောနာကောင်းမှုကုသိုလ်ကံစေတနာဖြာဖြာတို့ကြောင့်မိသားစုအပေါင်းတော်ကောင်းတို့ရည်ရွယ်ဖြစ်သောအနန္တကံဝင်ယေရှုရှင်မိခင်ကြီးတော်ကျော်ဒီသည့်ယနေ့ယခုကုသိုလ်ကောင်းမှုပြုလုပ်နေသည်ကိုကြားသိနိုင်ပါစေ။မြင်သိနိုင်ပါစေ။ဝမ်းမြောက်လို့မောတာတို့ကောင်းတဲ့ပြည့်လင်းမြင့်မြတ်သောဘုံဘဝတို့၌ကောင်းကျိုးချမ်းသာဖျားဖျားတို့ကိုရရှိခံစားနိုင်ပါစေ။မိသားစုအပေါင်းတော်ကောင်းတရားနာပရိသတ်အပေါင်းတော်ကောင်းတို့သည်လည်းပဲဘေးရန်ကင်းကွာကိုယ်စိတ်နှင့်ပြချမ်းမာချမ်းသာကြလျက်ကတည်းသောလောကီလောကုတ္တရာကောင်းကျိုးချမ်းသာဖျားဖျားတို့တဏှိတကြတူဝပြတွင်ကြပြည်လင်တို့ကခာသိငင်းရဖြစ်တဲ့မြတ်နိဗ္ဗာန်ကိုလူကုသောအကျင့်လင်မြန်သောအတိညာတို့ဖြင့်မြတ်မောပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်တည်းအာတုအာ